Hello, kau sen lihat ini solution, no YouTube channel mah, tuah cilu yaren. Life macam apa? Kau sen mah bau alam, ka balas lor. Kau ti jenne acang, suini lure acang, no? Dalih dia macam milu ya. Life macam apa? Dayai. So tu saya saya, no life kala life ye aja dah, no life ye aja dah. Dayai tu ya, dayai nahtang wah, dayai milu ya, dayai manu ya, dayai tiolu ya. YouTube 嘛，加了YouTube个加了，个在的刚性里的个注意比了，多数嘞多嘞的，少数嘞少的，快比了，数比他啦，撇得出，阿拉嘞，多比了，拿长路呀，个身边的路不，哎，这个个个没米个不，所以说嘞，变记录呀的路 ，YouTube 嘛嘞，变数比他嘞，所以说，正路也虽然木的呀，没标不白了嘛，没人信的，喏。 好，以前你个标个哪里啊嘞？没标标不，啊，没标标，听听他嘞，喏，video里头变变长他，古巴达古变长米咯 ，YouTube video 里头变盘低，变盘低 ，live 里头嘞变变比较短呗，喏，啊，啊，哪里嘞？大比了，七八了，马上嘞，所以说 live 嘛个叫了，阿龙嘞，他也自家标啦，阿龙对比他撇得多，标吧，没吧。 没得标嘞，包嘞，西罗嘛，哎，就那路啊，皮里出来嘞，标子呀，谁顾谁的，爱的呀，里里出来，那阿罗，就那路，阿百姓嘛，三年的年过年不都伢来嘛，为米罗，几笔拿汤米索耶，个个，李德巴马罗，古巴里的地界呢，没，李德巴马罗巴江阿里的个，喏，下铺水泥开没，哎，阿路庙里的堆堆他，闹家。 喏，阿拉庙里的堆堆比了，打算包比了高那不？阿拉过没嘞？没工里的讲嘞，他差多里嘞？对呀嘞，所以阿拉庙里的所以不高嘛。阿拉假如果我们没有这路线，就那两年都要嘞，地里边把表么嘞，地内把表应高么嘞，把里的庙位边应高么嘞，都如果把里的地址讲的嘞，阿拉庙里的，所以就那些的嘛，表给他的个阿娘阿姨呗，所以，地址阿里。 表表真是压力，喏，阿蛮老蛮高目啵，阿娘伊个是，哎，他讲嘞，不如 life and success 也 Siri like个，表表多啊，阿表目大嘛，来，成功啊对，啊今年，大伯啊对，啊炒股票，后面目对啊炒股票，西伯也对啊炒股票嘞，爸爸也对啊炒股票嘞，妹妹也，把生嘞多只铺对，啊炒股票，阿老啊炒股票目来对个。 The live lady 嘛，拉比罗下吧，然后大家多带一program的酷片，program，购买了program是呀，后面就呢多带钱嘞，咪咪也program，咪咪也说呀，后面呢，也说呀，咪咪哥哥咪咪朋友多带钱说嘞，喏，把生的 development program， 西伯利罗干新 business development program， 不难的啵，喏，好。 development plan ni program ni cha tha habi no nga ha apat sin sane tanin kun ni boudou hu nei dai live ti go pouman chi pi do mat ta me like na me live pi twa yin nga ba ri ya de le so da o pyan tong tat me sin sa me da ga program ta khu eh ta cha do program ni ko ma shi le sa phat da ri the me ko ye season mo no ko ye program a season ne ma ดีซีซั่นนี้อ่ะบาเพียบโบ้เลยมิมิโก้พรีมิวโต้ตัดเสียบโบ้มิมิโก้เอาออมมิมิเนี่ยเชื่อเสียบโบ้มิมิบัวดีทับโบ้บีโร่มิม้าจีบัวโต้ตัดลาเสียบโบ้ด้วย โปรแกรมนี้เลิฟพูดเลยไอ้ที่โปรแกรมนี้เด็กอ่ะไลฟ์แอนด์ซัสเซสก็อาศัยอยู่ในตะคุ้งสุดาดีอ่ะไม่สวยตีอ่ะไอ้ที่เราไม่รู้ว่าใช่ไหมเนาะแล้วสัปดาห์นี้ลิจิเงินเราได้เนาะใส่ท่าอยู่เปลี่ยนเปล่าเลยโบ้ด้วยเนาะ ใส่ไปใส่ยาปริ้ดส์เราได้เป็นด้านนี้ตัดได้เนาะเราเดี๋ยวมาติ้งอยู่เลยลาลาได้อาลงก็เลวอ่ะเนาะอะไรเรื่องนี้เลวอ่ะไหมไม่มีโปรแกรมนี้ก็ไม่มีกูได้แต่ก็ยี่สิบปุ่นเลวอ่ะไปเนาะแล้วไลฟ์เลยที่จริงแล้วเรื่องนี้เลยเนาะจุดตัวบีก็ไม่มีมาทีนี้ไปเรื่องนี้เอาไปเป็นกำเนิดลูก ด้วยจีเดียขามาเพราะว่าตัวเจ้าผู้เอาเมียนผู้เนาะแต่นี่
ဒါအချိန်စီမံခန့်ခွဲနည်းလေးနော်ဟိုတရက်ကလည်းပြောခဲ့ပါတယ်နော်တင်စားအေးအဲ့တော့အရင်ပြီးခဲ့တဲ့ရက်ကလာဟိုတရက်စနေနေ့ရလာတနင်္ဂနွေနေ့ရလာမသိဘူးအဲ့ဒါလေးပြောခဲ့ပါတယ်နော်မှတ်မိတယ်မလားအခု live ကြည့်နေတဲ့သူတွေတနေ့တာကိုဘယ်လိုစီမံမလဲနော်တနေ့တာအဲ့ဒါလေးပြောခဲ့ပြီးပြီဖြစ်ပါတယ်နော်ပြန်ပြီးတော့နားထောင်ကြည့်ပါမနေ့ပိုင်းမှာကိုဘာလုပ်မလဲ၃ခုအဲ့ဒါပြောခဲ့နေ့လည်းပိုင်းဘာလုပ်မလဲ၃ခုညပိုင်းဘာလုပ်မလဲ၃ခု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 စီများရင်မနေ့ပိုင်း၂ခုဘာလုပ်မလဲနေ့လည်း၂ခုဘာလုပ်မလဲည၂ခုဘာလုပ်များသေးတယ်လို့ထင်မနက်တစ်ခုနေ့လည်းတစ်ခုညတစ်ခုတနေ့၃ခုပြီးမြောက်အောင်အဲ့ဒါလည်း program ပဲအဲ့ဒါလည်း program ပဲเนาะအဲ့တော့တနေ့တာရဲ့အချိန်ကိုကိုကမိမိရဲ့အကျိုးရှိစေတဲ့အလုပ်အရေးကြီးတဲ့အလုပ်အရေးပါတဲ့အလုပ်ဒါလေးတွေနဲ့ထည့်ထားဖို့လိုတယ်เนาะအဲ့တော့မနက်နေ့လည်းည၃ပိုင်းပိုင်းအဲ့ဒီအပိုင်းမှာကိုဘာလုပ်မလဲဆိုရဲဒါလေးတွေလိုက်ထည့်ဒါလေးကိုတည်တည်ချာချာလေးအခြေတဝန်လေးပြောခဲ့ပါတယ်เนาะဒါလေးကိုလည်းပြန်ပြီးတော့ကြည့်ပါအဲ့လိုမျိုးဖြစ်ပါတယ်เนาะဟုတ်ပြီအဲ့ဒီနေ့ဆက်ပြီးတော့ပြောပြခြင်းနဲ့အကြောင်းလေးတစ်ခုပေါ့ဒါကဘာလဲဆိုတော့တီထွင်ဖန်တီးနဲ့အတွေ့တီထွင်တွေးလို့ခေါ်တာပေါ့เนาะ creativity လို့လည်းပြောတာပေါ့เนาะ creative thinking ပေါ့တီထွင်တွေးတမယိုးကြအတွေ့နဲ့တီထွင်နဲ့အတွေ့ဘာကွာလဲ live 63မှာပြောထားတယ်เนาะအခုက64ဆိုတော့ဟုတ်တယ်ပြီးခဲ့တဲ့ live လေးတည်းမှာပြောခဲ့တာနော်တနေ့တိုင်းအချိန်စီမံခန့်ခွဲမဲ့နီလန်လေးဆိုတော့ဒါလေးကိုတစ်ချက်ပြန်ပြီးတော့ကြည့်လို့ရသလို YouTube မှာလည်းရှာကြည့်လို့ရပါ Time Management နဲ့ပတ်သက်တာလေးတွေနော်ဟုတ်ပြီပြန်ကြည့်လိုက်ပါမယ်နော်မှတ်မိပါလေ Okay အဲ့ဒီတော့အတွေးကရေးကြည့်တယ်အတွေးကဘဝတမန်ရိုးကြအတွေးတွေးရင်တမန်ရိုးကြအတွေးပဲဘာကြောင့်လဲဆိုတော့အတွေးတွေဟာလူရဲ့ဘဝတွေအခြေအနေတွေကိုအများကြီးပြောင်းစေနော်ကိုရဲ့အတွေးတွေစဉ်းစားမှုတွေဒါကအရေးကြီးအဲ့ဒီတော့အတွေးဟာဘဝကိုဖြစ်စေတယ်အနှစ်ချုပ်အတွေးဟာဘဝကိုဖြစ်စေဒါသူ့ရဲ့ formula တစ်ခုအတွေးဟာဘဝကိုဖြစ်စေတယ်ဘဝမှာအတွေးကအရေးကြီးတယ်ဒါလေးမှတ်ထားပေးနော်အတွေးကဘဝကိုဖြစ်စေအဲ့အတွေးရဲ့အရှိမထက်ထဲလိုက်ကောင်းတဲ့အတွေးဟာဒါဆိုရင်ကောင်းတဲ့ဘဝကိုဖြစ်စေစိုးတဲ့အတွေးဟာစိုးတဲ့ဘဝသူ့ရဲ့အခြေခံကဘာလဲဆိုတော့အတွေးဟာဘဝကိုဖြစ်စေကောင်းတဲ့အတွေးဟာကောင်းတဲ့ဘဝကိုဖြစ်စေစိုးတဲ့အတွေးဟာစိုးတဲ့ဘဝကိုဖြစ်စေမကောင်းတဲ့အတွေးဟာမကောင်းတဲ့ဘဝကိုဖြစ်စေတမန်ရိုးကြတွေးတယ်ဆိုတော့တမန်ရိုးကြဘဝကိုဖြစ်စေတမန်မဲ့တွေးရင်တမန်ဘဝပဲဖြစ်ไลน์นี้เนเน่จ่าบาโลบาเนาะอศีไม่ปีมาจ้องနေပါတယ်เนาะဟုတ်ပြီအဲ့ဒီတော့ဒီအတွေးနဲ့ပတ်သက်ပြီးတော့ဆက်ပြောတာပေါ့เนาะကိုဘာတွေးနေတလဲဆိုတာကိုစဉ်းစားကြည့်ကြည့်ပါကိုဘာတွေးနေတလဲဆိုတဲ့အတွေးဟာကိုယ့်ရဲ့ဘဝဖြစ်စေလိမ့်ကိုယ့်ရဲ့ဘဝဖြစ်စေလိမ့်လက်ရှိကိုဘာတွေးနေအဲလက်ရှိကိုပါတွေးနေအဲ့ဒီအတိုင်းကိုရဲ့ကိုပါတွေးနေတယ်ဆိုတဲ့အတွေးအတိုင်းကိုရဲ့ဘဝကိုဖြစ်ပေါ်လာစေဖြစ်ပေါ်လာစေเนาะအခုတလောအခုရက်ပိုင်းအတွင်းအခုတလောဒီရက်အတွင်းမိမိရဲ့အတွေးတွေထဲမှာဘာတွေကိုစိုးမိုးနေသလဲဘာကအဓိကခေါင်းထဲဝင်နေသလဲဟုတ်ပြီเนาะဆိုတော့မိမိအတွေးကိုအမြဲတမ်းဂရုစိုက်ရမယ်တတိထားရမယ်စင်ကြင်ရမယ်ဆိုတော့တာမန်ရိုးကြအတွေးနဲ့တီထွင်တဲ့အတွေးတီထွင်တွေးဖောက်ထွက်ပြီးတော့တွေးတာစမ်းသစ်ပြီးတော့တွေးတာအဲ့ဒါကလူတယောက်ရဲ့ life ကို change ဖြစ်သွားစေနော်အတွေးပြောင်းရင်ဘဝပြောင်းဆိုတော့အရှိဘက်မှာပြောခဲ့တဲ့အရာအတွေးဟာဘဝကိုဖြစ်စေတယ်လို့ပြောတဲ့အတွက်ကိုယ့်ရဲ့ life ကို change ဖြစ်ခြင်းနဲ့ပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်မိမိရဲ့အတွေးကိုပြောင်းဖို့လိုတယ်ဆိုတော့ငါရဲ့အတွေးကဟောင်းနွမ်းနေသလားငါရဲ့အတွေးဟာဘလိုမျိုးဖြစ်နေသလဲနိမ့်ကြနေသလားအဆင်မပြေတာကြီးပဲတွေးမိနေသလားတွေးရမယ်နော်အဆင်မပြေတာကြီးပဲတွေးမိနေတဲ့အတွေးကြောင့်အဆင်မပြေတဲ့ဘဝကိုဇက်တိုက်ဖြစ်စေဘာလို့အဆင်မပြေတာတွေဇက်တိုက်ဖြစ်နေတာလဲဆိုတဲ့အခါမှာအကြောင်းရင်းတွေအများကြီးပဲဟိုအကြောင်းဖြစ်တယ်ဒီအကြောင်းဖြစ်တယ်ဒီအကြောင်းဖြစ်တယ်ဒါပေမဲ့နောက်ဆုံးပြန်သတိထားမိလိုက်တဲ့အခါမှာဇက်တိုက်အဆင်မပြေတာကြီးပဲတွေးမိနေ
เนาะอเมริกันญีเดญีเดဆိုတာတွေးပြီးมาပြောอ่ะလူတယောက်ရဲ့စကားဆိုတာတွေးပြီးมาပြောอ่ะအခုကျွန်တော်စကားပြောတယ်တွေးပြီးมาပြောอ่ะဆိုတော့ကိုယ်စကားကထွက်တဲ့စကားလုံးနေစကားတန်နေဟာမိမိရဲ့အတွေးအနေထွက်လာအဆင်မပြေပါဘူးကွာပစံလည်းရှာဖွေရတာခက်ခဲလိုက်တာเนาะဟိုဘာလှုပ်လှုပ်เนาะခက်ခဲတဲ့အဆင်မပြေဘူးစိတ်တွေကိုညစ်လိုက်တာဆိုတော့ तू อ่ะအဲ့လိုမျိုးညီးတယ် तू အဲ့လိုမျိုးပြောတယ်ဒီစားလဲ तू ခေါင်းထဲမှာဘာကိုတွေးမိနေတယ်လဲဆိုတော့ तू ဘဝကြီးအဆင်မပြေတဲ့အကြောင်း तू ဘဝခက်ခဲနေတဲ့အကြောင်းဒါကိုတွေးမိเนาะအဲ့လိုမျိုးဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကမိမိအတွေ့အမြင်မိတည်တည်ချာချာဆရာသမီးရဲ့စိတ်ပိုင်းဆိုင်ရာကိုစိတ်ဝင်စားတဲ့လ ీల ဖြစ်တယ်တဲ့เนาะကောင်းပါတယ်เนาะအဲ့တော့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာတွေကိုယ့်ရဲ့အတွေးတွေအဲ့တော့ line ကခဏခဏပြပြန်ကျသွားတယ်เนาะ line လေးနည်းနည်းလေးမကောင်းမှုဖြစ်နေတယ်အဲ့တော့တီးခံပြီးတော့နားထောင်ပေးပါစိတ်ရှိရှိပေါ့เนาะစိတ်ရှိရှိပေါ့ line မကောင်းမဟုတ်တယ်အဲ့တော့ပြောတဲ့သူလည်းစိတ်ရှိရှိစိတ်ကိုစွဲဆန့်ထားစိတ်ကိုစွဲဆန့်ထားပြောရင်ပြောရင်နဲ့စိုက်ငင်စိုက်ငင်ဖြစ်သွားနားထောင်ရတဲ့သူကလည်းအရသာပြတ်တယ်လေနားထောင်ရတဲ့သူကနားထောင်နေရင်လိုင်းအသိမကောင်းအဲ့ဒါနားထောင်ရတဲ့သူကအရသာပြတ်ပြောရတဲ့သူကအစပြင်းပြန်ရောက်တော့ဟုတ်တယ်ကျွန်တော်တို့ခုနပြောသလိုအတွေးအစင်နဲ့တွေးတဲ့အတွေးခေါင်းထဲမှာမိနေတဲ့အချိန်လေးကိုနော်ဒါအားရပါရပြောပါလိုင်းကရက်သွားပြီဆိုလို့ရှိရင်ပြောတဲ့အတွေးစင်ကရက်သွားနော်အဲ့တော့အဲ့ဒီလိုပဲဆိုတော့ซูญองคลุฏฤရှိတယ်အခက်ခဲတွေရှိတယ်အဆင်မပြေမှုတွေ ਆ ဖြစ်တယ်ဒါပေမဲ့လည်းခုနပြောသလိုမတွေးဘူးအဆင်မပြေတာတွေမတွေးတော့လှုပ်ရှားရှိရဆက်လုံးမယ်ခဏလေးစောင့်လိုက်စိတ်ရှိရှိထားရဲပြီးဆုံးအောင်လုပ်မယ်ဒီလိုမျိုးတွေးနော်အဲ့တော့စိတ်ရှိရှိပါစိတ်ရှိပါဘယ်ရာမဆိုလေနော်ဟုတ်ပြီအခုတော့လိုင်းอ่ะပြန်ကောင်းသွားပြန်ပါပြီနော်ကောင်းလိုက်မကောင်းလိုက်လောကဒဏ်လိုပဲအင်တာနက်လိုင်းอ่ะလောကဒဏ်လိုတက်လိုက်ကျလိုက်ရှိတယ်နော်အများတန်းပြောပြတယ်အဲ့ဒါတရားသဘောပေါ့မိလဲအဲ့ဒီတိုင်းမှာတရားသဘောပဲဖြစ်လိုက်ပြက်လိုက်လာလိုက်ပြက်လိုက်ပေါ့နော်အဲ့လိုမျိုးဖြစ်တယ် Okay အဲ့တီထွင်စိတ်ကူးနော်တီထွင်တဲ့စိတ်ကူးတီထွင်တဲ့အတွေးတီထွင်ဉာဏ်နော် creative thinking creativity အဲ့ဒါကိုကိုကဘယ်လိုမျိုးမြင်လဲနော် creative ဆိုတာဘာကိုပြောတာလဲတီထွင်ဖန်တီးတဲ့အတွေးဒီ twin စမ်းသစ်တဲ့အတွေ့ကို့မှာရောရှိလားနော်အရက်ရှိတော့စိတ်ရှိမှာပါနော်အရက်ရှိတော့စိတ်ရှိမှာဒါဆိုရင်အရက်ပူရင်စိတ်ပူတာပေါ့နော်အရက်တူရင်စိတ်တူလူပူစိတ်တူဆိုစကားကြားဘူးတယ်မဟုတ်လားအဲ့လိုအရက်ရှိတော့စိတ်ရှိရအဲ့တော့အရက်ပူလဲစိတ်ရှိပါအရက်တူလဲစိတ်ရှိပါနော်အဲ့တော့တို့ပြီးမဲ့စိတ်ကတော့ရှိတယ်အဲဒီလိုမျိုးပြောလို့ရတယ်เนาะကဲဟုတ်ပြီတော့တီထွင်ဖန်တီးတဲ့အတွေးကိုเนาะအနည်းချုပ်ပြောရအောင်လူတွေကဘယ်လိုမျိုးမြင်လဲဆိုတီထွင်တယ်ဆိုစကားလုံးကြားလိုက်เนาะတီထွင်တယ်เนาะတီထွင်တယ်လို့ဆိုစိတ်ညစ်ပြီမဲ့တဲ့စိတ်ညစ်ဒီမှာမို့အတွေးအဆိုးတွေကိုရေးချိတ်ထားရမယ်နော်ဟုတ်ပါပြီအဲ့တော့လိုင်းလေးကပြန်ပြန်ကျသွားတယ်နော်အဲ့တော့စိတ်ရှိရှိနဲ့နားထောင်ရမယ်အခုထိလည်းလုံမပြီးသေးဘူးအလုပ်လုပ်ရင်းနဲ့နားထောင်နေပါတယ်တဲ့ဟုတ်ပြီနော်ကျေးဇူးတင်ပါတယ်နော်ဒါအလုပ်လုပ်ရင်းနဲ့လည်းဒါနားကနေပြီးတော့ပညာပါတခါတည်းတွဲပြီးတော့တင်ယူတာနော်ဒါအချိန်ကိုအကျိုးရှိရှိလောက်တာတပြိုင်နက်အလုပ်လဲလုပ်ရင်တင်လဲတင်ယူရင်နော်လုပ်လဲလုပ်တယ်လမ်းလဲလမ်းတယ်လမ်းနင်းလဲလုပ်တယ်နော်လမ်းနင်းလဲလုပ်တယ် walking လဲလုပ်တယ်အဲ့ဒါအရေးကြီးနော် learning ပညာရှာတာ learning အလုပ်လုပ်တာစီးပွားရှာနော်အလုပ်လုပ်တာပတ်စံရှာ earning and many ဆိုတော့ learningLearn first and end later. Learn first. အရင်ဆုံးလေ့လာ and ပတ်စံရှာပြီးမလမ်းမဲအန်းလို့မရဘူးလေနော်မလေ့လာပဲနဲ့ကျွန်တော်တို့ပတ်စံရှာလို့စီးပွားရေးလုပ်လို့အလုပ်လုပ်လို့အဆင်မပြေဘူးနော်လေ့လာမှလုပ်လို့ရ
ကဲတော့ D twin တွေးလို့ပြောလိုက်ရင်လူတွေကဘယ်လိုထင်ကြသလဲဆိုလို့ရှိရင်သိပ္ပံပညာတွေ engineer ပညာတွေเนาะအမှုပညာတွေเนาะစမ်းသစ်တာတွေတီထွင်တာတွေစက်ပစ္စည်းတွေတီထွင်တာတွေနီးပညာတွေတီထွင်ဖန်တီးတာတွေတွေးကြเนาะဒီလိုမျိုးတွေလုံနိုင်မှဒီလူဟာတီထွင်ဖန်တီးတဲ့အတွေးရှိတယ်ဆိုပြီးတော့တွေးကြတယ်เนาะ yes တွေကိုဖန်တီးတာတွေเนาะစက်ပစ္စည်းတွေကိုတီထွင်ဖန်တီးတာတွေအဲ့တော့အာဂါတာတဲ့ကိုเนาะဒုံမြန်နေလွတ်တာတွေတီထွင်ဖန်တီးတာတွေတယ်လီဖုန်းတွေတီထွင်ဖန်တီးတာတွေအဲ့တော့ဒီဘက်မှာ line မကောင်းဖြစ်နေတယ်เนาะအခုဒီရပိုင်းတွင် internet line တွေကတိတ်အဆင်မပြေဘူးเนาะတော်တော်လေးကိုကြာနေတာဖြစ်တယ်เนาะဒါကြောင့်ဟို live လွှင့်နေခဏခဏပြင်ပြန်ပြုတ်ကြာသွားတာเนาะအရင်ရက်တွေကလည်းဖြစ်တယ်ဒါပေမဲ့အခုဒီရက်ထဲမှာเนาะဒီရက်အတွင်းမှာပေါ့เนาะဟိုမီးတွေလည်းပြန်ပြီးတော့မမှန်ဖြစ်လာတယ် internet line လည်းအခုလိုပဲเนาะဒါတိုက်ရိုက်နားထောင်တာအရသာပေါ့နော်လိုင်းပြက်ရင်လည်းလိုင်းပြက်ချောင်းကိုတိုက်ရိုက်တည်ရတိုက်ရိုက်ကြာနော်အဲ့တော့အဲလိုင်းလေးတွေကြက်ကြသွားလို့ sorry ပါလို့နော်ခဏလေးခဏလို့အဝိုင်းလေးလဲလဲသွားရင်လည်းစောင့်ပေးပါလို့နော်မှာကြမှာလေအဲ့တော့လိုင်းကြာသည်ဖြစ်စီတက်သည်ဖြစ်စီကျွန်တော်ကတော့ဟို10နာရီထိုးတဲ့အထိမထိုးမချင်းမထွက်တော့เนาะလိုင်းကြသွားရင်ခဏဆောင်ပြီးတော့ပြောမယ်เนาะအဲ့လိုဖြစ်ပါတယ်အဲ့တော့ခုနကပြောတဲ့စက်ပစ္စည်းတွေเนาะဤပညာတွေတီထွင်တဲ့အရာတွေကားတွေစိုက်ကယ်တွေเนาะလေရင်တွေဓာကြီးတွေကိုမှတီထွင်တာမဟုတ်ပဲねကျွန်တော်တို့တာမန်နေ့စဉ်ဘဝတည်းမှာတီထွင်ဖန်တီးဉာဏ်တွေဟာလူတယောက်ကိုအလင်းမြန်ဆုံးအလွယ်ကူဆုံးဘဝကိုတိုးတက်ပြောင်းလဲစေတယ်တီထွင်ပန်တီးတဲ့ညာကိုယ်မှလည်းရှိကိုယ်မှလည်းရှိကျွန်တော်ကကျမတို့စီမှာကျွန်တော်ကဘာမှမတီထွင်နိုင်ပါဘူးအဲ့လိုမျိုးမတွေးနဲ့တီထွင်တဲ့အတွေးစမ်းသစ်တဲ့အတွေးဆိုတာတမန်ပါမန်အတွေးနဲ့မတူတဲ့ပြောင်းလဲတွေးခေါ်တဲ့အတွေးမျိုးနော်ပစ္စည်းတွေကိုတီထွင်မှတီထွင်တာမဟုတ်ဘူး create ဆိုတာဖန်တီးတာပဲ creative ဆိုတာဒါနော်စမ်းသစ်တီထွင်ပြီးတော့ဖန်တီးတာဥပမာကျွန်တော်တို့ဝင်ငွေနည်းတဲ့အခြေအနေကနေဝင်ငွေများလာအောင်လုပ်နိုင်တာဟာလေဒီထွင်ဖန်တီးနိုင်တဲ့အတွေးနော်ကိုဘလို့တိုးတက်အောင်လုပ်မလဲတုံညဆိုတဲ့ဘဝကနေမြင်မားတဲ့ဘဝကိုရောက်လာတာလေဒီထွင်ဖန်တီးတဲ့အတွေးတွေပါဟုတ်ပြီနော်မိသားစုတစုကတဲ့သူတို့အိမ်ဘေးနားမှာရှိနေတဲ့အမိုက်ပုံကြီးကိုရှင်းပြီးတော့အမိုက်ပုံကြီးရှိအဲ့အမိုက်ပုံကြီးကိုရှင်းပြီးတော့ကလေးကစားကွင်းတစ်ခုကိုသူတို့လှုပ်လိုက်တယ်။ပဝင်းကျင်လည်းလှပ်ပါသွား။အဲ့လိုမျိုးလေးလှုပ်လိုက်နိုင်တာလေးရလေဒါတီထွင်ဖန်တီးတဲ့အတွေ့ပဲ။ဟုတ်ပြီနော်။ပဝင်းကျင်ပြောင်းလဲအောင်လှုပ်ပေးလိုက်တာ။နောက်ဖွေးလမ်းကြိုလမ်းကြားအမိုက်တရိုက်တွေနော်ရေစိုးရေညစ်တွေနဲ့ညစ်ပတ်နေတဲ့နောက်ဖွေးလမ်းကြားကိုတည်တည်ချာချာတန့်ရှင်းပြီးတော့ဆေးလေးတွေဘာလေးတွေတုတ်ပကြီးလေးတွေဘာလေးတွေဆွဲတစ်ပင်ပန်းမန်လေးတွေကိုစိုက်ဆိုင်ပြီးတော့ကလေးလေးတွေကစားလို့ရအောင်အပန်းဖြေလို့ရအောင်နောက်ဖွေးလမ်းကြားတွေကိုလှုပ်လိုက်နိုင်တဲ့အတွေးဟာလေတီထွင်ဖန်တီးတဲ့အတွေးဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ပတ်နော်နေ့စဉ်ဘဝထဲမှာတီထွင်ဖန်တီးမှုအတွေးလေးတွေကအများကြီးသုံးလို့ရတယ်ကျူရှင်ဆရာတယောက်ကျောင်းဆရာတယောက်ကသူ့စီမှာလာတက်တဲ့ကျောင်းသားကျောင်းသူတွေကိုနော်ဟိုထိထိရောက်ရောက်နော်နားလည်အောင်ပုံပြင်နေဥပမာတွေနဲ့တေချာရှင်းပြပြီးចောင်းသားចောင်းသူသဘောပေါက်အောင်ဘလို့သင်မလဲဆိုတဲ့အတွေးဟာလေတီထွင်ဖန်တီးတဲ့အတွေးတမယိုးချစာသင်တာလည်းမတူဘဲနဲ့တီထွင်ဖန်တီးစမ်းသစ်ပြီးတော့သင်ကြားမှုကရိယာတွေနဲ့ကလေးတွေနားလည်အောင်ဖန်တီးရလဲတီထွင်ဖန်တီးမှုအတွေးပဲအဲ့ကို့မှာလည်းဘာမျိုးလေးတွေရှိမလဲအဲ့ဒါလေးတွေလည်းစဉ်းစားကြည့်ကြည့်နော်စင်စားကြီးအလုတ်ခွင်တွေမှာလည်းဒီတိုင်းပဲရှုပ်ထွေးနေတဲ့စရင်စရာတွေကိုစနစ်တကျလေးဖြစ်အောင်เนาะလွယ်ကူတဲ့နီးတွေတုံးဆွဲပြီးတွက်ချက်နိုင်တာလဲဒီထွင်ဖန်တီးမှုအတွေးပဲဟုတ်ပြီလားလိုင်းမကောင်းဘူးတဲ့ဆရာနေတဲ့နေရာလုံခြုံမှုရှိလားတဲ့เนาะဟုတ်ပြီ
လုံခြုံမှုရှိအောင်တော့နေထိုင်ရတာပေါ့နော်နေထိုင်ရတာဆိုတော့မလုံခြုံတဲ့ဘဝအခြေအနေနဲ့เนาะဖြစ်ပေါ်နေတဲ့ဒီလိုအခြေအနေမျိုးကြီးမှာလုံလုံခြုံခြုံဘေးကင်းကင်းနဲ့စိတ်ချလက်ချဘလို့နေရမလဲဆိုတာကိုတွေးတာလေတီထွင်ပန်တီးတဲ့အတွေ့ပဲဟုတ်တယ်မလားတီထွင်ပန်တီးပြီးတွေးရဘလို့ရှောင်မလဲတီထွင်ပန်တီးမှုအတွေ့ကိုယ့်ကိုเนาะအန္တရာယ်ဒုက္ခတွေကိုမတွေးနိုင်အောင်မပေးနိုင်အောင်ဘလို့လောက်ရမလဲဆိုတော့တွေးရလေတီထွင်ပန်တီးမှုတွေ့ပဲအိမ်မှာကိုယ့်ရဲ့တူတွေတူမတွေရှိမယ်သူတို့တွေเนาะစာမလုပ်ဘူးစာမဖတ်ဘူးကောင်းသောအရာတွေမလုပ်ဘဲနဲ့ဂိမ်းပဲကစားနေတယ်ဒီကလေးတွေအဲ့ဒီကလေးတွေဂိမ်းမကစားဘဲနဲ့စာဘက်ကိုစိတ်ဝင်စားအောင်ဘယ်လိုလုပ်မလဲစာဖတ်ခြင်းကိုစိတ်ဝင်စားအောင်ဘယ်လိုလုပ်မလဲသင်ယူခြင်းကိုစိတ်ဝင်စားအောင်ဘယ်လိုလုပ်မလဲအဲအဲ့ဒါလေတီထွင်ဖန်တီးမှုအတွေ့တွေမှာပါ creative thinking စဉ်းစားသူတို့ကိုဘယ်လိုလုပ်မလဲနော်မဟုတ်ဘဲတရေစာတွေပဲစားပြီးသမင်းမစားခြင်းနဲ့ကလေးကိုသမင်းစားခြင်းလောက်ဘယ်လိုပြောမလဲနော်ရွာမှာဆိုတဲ့လမ်းကြားလေးကိုတရားထိုးပေးပြီးမြေဖို့ပေးလိုက်တာကောင်းသွားပြီရောက်ပြီနော်အဲ့တော့ခုနအဲ့ဒီတီထွင်ဖန်တီးမှုအတွေ့စမ်းသစ်တဲ့ခေါင်းဆောင်တွေရှိတဲ့နော်ခေါင်းဆောင်တွေလူတွေဟာသူ့ရဲ့ပတ်ဝန်းကျင်ကိုခုနပြောတဲ့ရွာမှာဆိုရင်နော်တရားတွေထိုးပေးတယ်ဖွံ့ဖြိုးတိုးတက်အောင်လုပ်ပေးတယ်တစ်ပင်ပန်းမှန်တွေစိုက်ပေးတယ်တန်ရှင်းစင်ကြအောင်လုပ်ပေးတယ်ဘယ်လိုမျိုးလုပ်ရင်ကောင်းမလဲအဲ့တော့တခြားနိုင်ငံတွေကိုကြည့်ကြည့်လာเนาะတီထွင်ဖန်တီးမှုအတွေ့ကောင်းတဲ့ခေါင်းဆောင်တွေဥဆောင်တဲ့သူတွေရှိတဲ့နိုင်ငံတွေဆိုလို့ရှိရင်အရန်တိုးတက်ဖွံ့ဖြိုးတယ်ခန်းနာတယ်စနစ်ကြတယ်စမတ်ကြတယ်စနစ်ကြတယ်ဘာဖြစ်လို့လဲဒီအတွေ့ပဲအကြံတုံးညံတုံးအတွေးတုံးတမယိုးကြအတွေးကြီးတွေနဲ့เนาะခတ်တုံးတုံးခေါင်းဆောင်တွေတက်လာမယ်ဆိုလို့ရှင်ဒါတွေဘာမှမတွေးနိုင်ဒါတွေဘာမှမတွေးနိုင်သူတို့ခေါင်းထဲမှာဘယ်လိုဖန်တီးပြီးတွေးရမလဲဘယ်လိုဖန်တီးရမလဲ create ဆိုတဲ့အတိုင်းပဲဘယ်လိုဖန်တီးရဖန်တီးဖို့မစင်စားဘူးရောင်းစားဖို့ပဲစင်စားเนาะငါတို့နိုင်ငံဟာဘာရောင်းစားရမလဲဘယ်ဟာတွေဘယ်လောက်ရမလဲနော်ဘာကြီးကိုရောင်းလိုက်ငါတို့ဘလောက်ရဘလောက်ညက်မလဲဘလောက်ကြီးပွားဘလိုမျိုးဟိုပါဖြစ်မလဲဒါတွေပဲတွေးတာဘလိုဖွံ့ဖြိုးတိုးတက်အောင်ဘလိုလှုပ်လိုက်မလဲဘလိုကြီးပွားတိုးတက်အောင်ဘလိုလှုပ်မလဲဘလိုအောင်မြင်မှုတွေရအောင်ဒါမျိုးတွေမတွေးဟုတ်ပြီနော်အဲ့လိုမျိုးပြတ်တယ်မဟုတ်တဲ့နေရာမှာတော့တီထွင်ဖန်တီးတဲ့အတွေ့ရှိတတ်တယ်မဟုတ်တဲ့နေရာတွေမှာဒုစရိုက်နေရာတွေမှာမကောင်းတဲ့နေရာတွေမှာနော်အဲ့မကောင်းတဲ့ညံနီညံနဲ့တရားတော့အရန်ထွက်ညံကောင်းညံမြက်တရားတော့မထွက်ဘူးညံနီညံနဲ့ညံဆိုးညံပဲ့တရားတော့အရန်ထွက်တယ်နော်ဘလို့လုပ်ရင်ငါတို့ညံ့မလဲဘလို့မျိုးတွေကောင်းပုံဖြတ်ရင်ကောင်းမလဲဘလို့တွေရောင်းစားရင်ကောင်းမလဲဘလို့တွေစည်ရင်းလိန်ရင်ရမလဲနော်ဘလို့တွေနော်လက်စားရင်ရမလဲဒါတွေပဲတွေးနေတဲ့သူတွေဆိုလို့ရှင်ဒါတလွဲတွေးတာနော်အလွဲတွေးတယ်ဆိုတာအတွေးလွဲသွားတာအလွဲတွေးတယ်သူကအတွေးတွေလွဲအတွေးလွဲရင်လမ်းကြောင်းကြီးလွဲပြီးဘဝပါလွဲမှာเนาะအဲ့လိုမျိုးတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီတီထွင်ဗန်ဒီမှုအတွေးတွေဟာမိမိရဲ့ဘဝကိုပြောင်းလဲလာအောင်လှုံ့ဆော်ပေးတယ်တိုက်တွန်းပေးတယ်မရှိတဲ့အခြေအနေကနေရှိလာအောင်ဖန်တီးပေးတယ်တီထွင်ဗန်ဒီမှုအတွေးတွေအရန်ကိုတန်ဖိုးရှိအဲ့တော့မိမိဉာဏ်ကိုအမြဲတမ်းသွေးနေရမိမိဉာဏ်ကိုအမြဲတမ်းသွေးနေရဉာဏ်เนาะအတွေးဆိုတာလေအသိဉာဏ်ပဲအတွေးအသိဉာဏ်ဟာဘဝကိုအများကြီးပဲเนาะတိုးတက်ပြောင်းလဲလာစေတယ်ကလေးတွေကိုအွန်လိုင်းမှာတက်လာတဲ့အာဟာရရှိတဲ့အစားအစာလုံနည်းလေးတွေအဲเนาะဟုတ်ပြီဒါလည်းသူ့အတွေးလေးတွေเนาะအဲ့လိုမျိုးဖြစ်တယ်တချို့ကလေးတွေဆိုရင်ဒါတီထွင်ဖန်တီးဉာဏ်အရန်ကောင်းဒီထွန်ပန်းညာရန်ကောင်နော်ဘက်ဆဲလာနော်ဟုတ်ပြီအဲ့တော့ကိုယ်ကစီးပွားရေးလုပ်တယ်ဆိုလို့ရှင်လဲကိုယ်စီးပွားရေးကိုအမြဲတမ်းတွေးပြိုင်ဘက်တွေထအားတာအောင်နော်မတူတဲ့ထောက်ကုံပစ္စည်းအစ်စ်အစမ်းနေဘလို့ထုတ်ရင်ကောင်းမလဲပစ္စည်းချင်းတွင်အောင် quality တွေမှာဘလို့စမ်းသစ်မလဲဘလို့ထုတ်ပိုးမလဲထုတ်ပိုးတဲ့ design စမ်းသစ်အောင်ဘလို့လုပ်မလဲထုတ်ပိုးမှု design ပါလာ
เนาะซันเตตุนี่ตุญาเนี่ยไม่ตู่อ๋อเนาะนาวจ่อญาได้นี้ดีทวินพันดีซันเตสว่าเนี่ยบลูจ่อญามะเลยขณะนี้จี้ไล่ตาเนี่ยลูดิยะยินเนี่ยมาซ้วยตัวอ๋อบลูลงนะแล้วดีทวินพันดีหมู่อตวยเนี่ยนี่ลาอ่ะเนาะဟုတ်တယ်มั้ยดีทวินพันดีหมู่อตวยเนี่ยนี่ลาအဲ့လိုမျိုးတချို့တွေအရန်တွေးတက်ကြော်ညာသမားတွေအရန်စမ်းသစ်ပြီးတော့တွေးရတယ်မာကတ်တင်းသမားတွေစမ်းသစ်ပြီးတွေးရမယ် business သမားတွေစမ်းသစ်ပြီးတော့တွေးရမယ်တီထွင်ပြီးတော့တွေးရမယ်နော်အဲ့လိုမျိုးတွေစဉ်းစားရအောင်ရောင်းရင်လည်းဒီတိုင်းပဲဘလို့နီးနဲ့ရောင်းအောင်လဲရောင်းချတဲ့နီလန်းကြီးတွေကရိုးနေပြီရိုးနေပြီဆိုဘလို့လုံးဘလို့စမ်းသစ်ပြီးတော့ထိထိရောက်ရောက်နဲ့မြန်မြန်ဆဆရောင်းထအောင်ဘယ်လိုမျိုးတွေလုပ်ရမလဲအဲ့ဒါတွေအများအားတွေးရတွေးရနော်အဲ့လိုမျိုးလုပ်တဲ့သူဟာသူများထက်တမူထူးခြားပြီးတော့တာလွန်တယ်အဲ့တော့ဒီနေ့ခက်က copy ကူးတဲ့ခက်တယ်ဘာတွေဘယ်လိုပဲတီထွင်တီထွင်အနောက်ကနေလိုက်ပြီးတော့အတုလုပ်တာအတုခိုးတာအတုယူတာမဟုတ်ဘူးနော်မတူဘူးနော်အတုခိုးတာနဲ့အတုယူတာနဲ့မတူဘူးနော်အတုယူတာကောင်းတယ်ခိုးချတာမကောင်းခိုးချတာမကောင်းအတူယူတယ်ဆိုတာဒါเนาะဒါကိုယ့်ရဲ့ role model သူ့အတူယူတင်နေဒီခေါင်းဆောင်ကြီးတွေစိတ်သက်ကိုအတူယူတင်နေဒီလူတွေရဲ့เนาะအတွေးခေါ်တွေကိုအတူယူတင်နေလှုပ်ရက်တွေကိုအတူယူတင်နေဒါအတူယူရမှာခိုးချတာကြတော့အတူယူတာအတူယူတာမဟုတ်တော့သူတို့လှုပ်သမျှကိုလိုက်လှုပ်ကို့မှာဗာစမ်းသစ်တီထွင်မှာမရှိဘူးသူများစမ်းသစ်တီထွင်ထားတဲ့အရာကိုကိုကလိုက်ခိုးတာဒါမျိုးတွေဖြစ်နော်ပြီးရင်ပြောပြပေးမယ်နော်မေးတဲ့ဟာလေးအခုပြောတာလေးနဲ့ကြိုက်တဲ့ဟာလေးလမ်းကြောင်းလွဲသွားမှာဆိုလို့နော်ဘာလို့လဲဆိုတော့ဒီထွင်ဖန်သီးမှုဥတီလိုက်ပြီဆိုရင်ဒီထွင်ဖန်သီးမှုပြီးအောင်အရင်ဆုံးပြောမှရအဲဂျားထဲမှာတခြားမိကုံးလေးတွေဝင်လာရင်အဲ့လာပြောလိုက်ရင်ဒီနေ့ရွေးထားတဲ့ခေါင်းစဉ်လေးကပြောင်းသွားမှာဆိုလို့နော်အဲ့တော့ဒါလေးတွေကလည်းနောက် live တွေမှာလည်းဆက်ပြီးတော့ဆွေးနွေးပေးပါအောင်မယ်နော်ဒါ leader နဲ့ follower နဲ့ပတ်သက်တဲ့အကြောင်းလေးတွေမှာလေးဆိုတော့အခု loss ရတော့အခုလက်ရှိမှာပြောနေတဲ့ဟာလေးကိုဆက်လက်ပြီးတော့မျှဝေပေးတာပေါ့။เนาะအဲ့တော့ကိုကအခုဒီထဲမှာစီးပွားရေးလုပ်တဲ့သူတွေအလုပ်လုပ်တဲ့သူတွေเนาะအလုပ်လုပ်တဲ့သူတွေအိမ်လုပ်ကုမ္ပဏီအလုပ်တခြားအလုပ်မတူအောင်လိုင်းပေါ်မှာစာရင်းလဲသူများနဲ့မတူအောင်ဘယ်လိုစမ်းသစ်ဖန်တီးပြီးတော့ရေးမလဲ။တွေးကြည့်ကြည့်ရလောက်ကြည့်ကြည့်ရရမယ်เนาะအဲ့တော့အဲ့လိုပဲကျွန်တော်တို့လည်းတွေးတာเนาะကို life and success ဆိုတဲ့ program လေးရလဲဒါ standard detrain ပြီးတော့ဖြစ်လာတဲ့ group လေးပဲ group လေးပဲ life တရားဆိုတဲ့ပန်းတိုင်းဟုတ်တယ် life တရားဆိုတာ life လို့နေသူတွေအများကြီးပဲရှိတာပဲ trainer တွေ speaker တွေအများကြီးပဲရှိတာပဲဒါပေမဲ့သူတို့တွေအတူယူလို့ရတယ်ဒါပေမဲ့เนาะကျွန်တော်လှုပ်တယ်လို့ like လှုပ်လို့ like လှုပ်နိုင်ရင်တော့ like လှုပ်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ခြေလှမ်းနဲ့target က live ကိုပုံမှန်မပြတ်မကွက်တရာတိတိလွှင့်မယ်ဆိုတော့ဆုံးဖြတ်ချက်နဲ့ပေါ့မလျှော့တော့ဇွဲနဲ့ပေါ့မလျှော့တော့ဇွဲလွယ်တာတော့မဟုတ်ဘူး live တပုတ်တနာရီ live တပုတ်တနာရီနဲ့တပတ်3ရက်နဲ့အပုတ်တရာတိလွှင့်မယ်ဆိုတာ idea ကိုတွေးသွားလို့ live လုပ်ချင်တယ်ဆိုလို့ရှိရင်တော့မှ live လုပ်မယ်လို့ခိုးချမယ်ဆိုလို့ရှိရင်တော့မှအဲ့လုပ်မဲ့သူကပြောနိုင်အောင်မှဇွဲရှိအောင်မှပြောနိုင်တဲ့အရေးချင်းတွေနဲ့ခုနလိုเนาะပေးနိုင်တဲ့အချိန်တွေရာလဲရှိအောင်မှာဒါတခုပေါ့ဆိုတော့ကိုယ့်ရဲ့စမ်းသစ်တီထွင်ဖန်တီးမှုကိုကိုကရတယ်လိုက်လှုပ်ချင်းလိုက်လှုပ်လို့ရတယ်လုံနိုင်ရင်တော့လှုပ်ကိုကတော့ရအောင်လုပ်မယ်ဆိုပြီးတော့တွားတယ်ဒီလိုမျိုးပဲခေါင်းဆောင်မှုဒိုင်ယာရီ365ရက်တင်တန်းတစ်နေ့ကိုတစ်ပုတ်နဲ့တစ်နှစ်ပတ်လုံးရက်ပေါင်း365ရက်စလုံးတရမတရတဲ့နဲ့သင်တန်းလုပ်လို့ရအဲ့ဟာကြီးကလည်းကျွန်တော်ရဲ့ sensitive detrain ဖန်တီးထားတဲ့ online training program တစ်ခုပဲ online training program တစ်ခုပဲဟုတ်တယ်မလား online training လုပ်နေတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့ဒီလိုအလားတူ training မျိုးမထွက်ပေါ်လာအောင်ဘာဖြစ်လို့လဲဆိုတော့ live လုပ်ဖို့ခဲရင် live ကူးချဖို့ခဲရင်နော်idea ကြီးတွေ့နေတာမှခိုးကျင်တယ်ဆိုလိုက်လှုပ်ခိုးကျင်တယ်ဆိုရင်တော့မှလိုက်လှုပ်နိုင်ဖို့ခဲရင်တဲ့အရာမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့ကဈေးကွက်ထဲမှာကိုယ့်ရဲ့ product ပဲဖြစ်ဖြစ်เนาะ service ဝန်ဆောင်မှုပဲဖြစ်ဖြစ်
ကိုယ့်ရဲ့တီထွင်ဖန်တီးမှု creative idea တစ်ခုခုပဲဖြစ်ဖြစ်ခိုးခြင်းခိုးလိုက်လုံနိုင်လိုက်လုံနော်ကိုကတော့ဘာလုပ်မလဲအကောင်းဆုံးလုပ်ဒီလိုမျိုးအတကယ်လို့လိုက်လုံခင်လည်းကျွန်တော်တို့ကဘာလုပ်မလဲဒီထက်တခြားသောစမ်းသစ်တီထွင်မှုတွေထက်လုံအောင်ပါ creativity ကောင်းတဲ့သူတွေ creative idea ရှိတဲ့သူတွေဟာဘယ်တော့မှမရက်တန်သွားအောင်အမြဲတမ်းစမ်းသစ်ဖို့ပဲစဉ်းစားနေဘာထက်လုံရင်ကောင်းမလဲဘာထက်လုံရင်ကောင်းမလဲခေါင်းဆောင်မှု diary စာအုပ်ကလည်းအဲ့လားအဲ့လိုမျိုးပဲပက်နော်စာအုပ်12အုပ်တွဲ package ဘူးလေးနဲ့ဒါလည်း project တစ်ခုပဲဒါကျွန်တော်လုပ်တဲ့ဟာလေးတွေဥပမာပြောပြဒါလေးတွေဟုတ်ပြီနော်ဆိုတော့ကိုယ်ကလည်းကိုယ့်ရဲ့လုပ်ငန်းမှာကိုယ့်ရဲ့အလုပ်မှာကိုယ့်ရဲ့အိမ်မှာစမ်းသစ်တည်ထွင်လို့ရတယ်။ပေါင်းကတင်းကဆက်ဆံအခက်ခဲတဲ့လူကြီးတမဟုတ်လဲနော်လူမှုဆက်ဆံညံဖြင်းတဲ့လူနဲ့အဆင်ပြေပြေဘလို့ပေါင်းရင်ကောင်းမလဲဘလို့ပြောရင်ကောင်းမလဲနီးလန်းရှာဖွေပြီးစဉ်းစားရလဲတော့တည်ထွင်ဖန်ကြီးတာ။နောက်ပြီးနော်အဲ့ဒီလိုမျိုးတွေဒါကြောင့်ဘယ်နေရာမှာဘယ်အလုပ်မှာဘလို့အခြေအနေမျိုးမှာမဆိုးတဲ့အောင်မြင်မှုကိုရကြင်ရင်တည်ထွင်ဖန်တီးမှုထောက်ထွက်တွေးပြီးတော့လုတ်တက်ရတယ်ဒါလေးကိုဒီနေ့အဓိက sharing လုပ်စေ sharing လုပ်ချင်တာနော်အတွေ့ဟောင်းအလုတ်ဟောင်းအကျန်ဟောင်းကြီးနဲ့သွားလို့မရအကျန်ဟောင်းကြီးနဲ့သွားလို့မရကိုအုံနောက်ကိုအမြဲတမ်းဒါလေ့ကျင့်ရတယ်နော်အမြဲတမ်းလေ့ကျင့်ရဒါကြောင့်အခု life and success မှာရှိတဲ့သူတွေ life မှာ success တွေကိုလိုချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ခုနပြောတဲ့စမ်းသစ်တည်ထွင်မှုအတွေးလေးတွေကိုအမြဲတမ်းတွေးပါအမြဲတမ်းစဉ်းစားပါနော်ဥပမာလေးတစ်ခုရှိတယ်စမ်းသစ်တည်ထွင်မှုရှိတဲ့ကလေးလေးတယောက်နော်ကလေးကစားနေတယ်ပင်ပောင်ဘောလုံးလေးကရေပိုက်ထဲကိုပြုတ်ကျသွားပြုတ်ကျသွားတော့ကလေးတွေကဒုတ်နဲ့ကော်ပြီးတော့ထုတ်ဘယ်လိုလုပ်ထုတ်လို့ရမလဲဒုတ်နဲ့ထိုးလိုက်လေးလေးပင်ပောင်ဘောလုံးလေးကပိုက်အောက်ကိုယောက်သွားလေးလေးယောက်သွားလေးလေးဖြစ်ကလေးတယောက်ကရေပုံးတစ်ပုံးယူလာပြီးတော့အဲ့ဒီပိုက်ထဲကိုရေတွေလောင်းချပလိုက်ရေတွေဖြည့်လိုက်တဲ့ပိုက်ထဲကိုရေတွေဖြည့်လိုက်တော့ပင်ပောင်ဘောလုံးကရေပုံးမှာပေါ်တယ်အဲ့တော့ရေတွေပြည့်သွားတဲ့ပိုက်လုံးပေါ်မှာဘောလုံးလေးကအပေါ်ကိုဖြတ်လာလဲတက်လာခက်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 ယူစရာမလိုသူကတွေးလိုက်တာပင်ပောင်ဘောလုံးကရေပုံးမှာပေါ်တယ်ဆိုတဲ့အချက်နဲ့ပိုက်လုံးနဲ့ရေတွေဖြည့်လိုက်တော့ဘောလုံးလေးအပေါ်တက်လာတာဒါကတင်ငါ creative အတွေးလေးပဲဘလို့လုံရင်ဘလို့ဖြစ်မယ်ဆိုတာသူတွေ့ဒါကြောင့်တချို့သောကိစ္စတွေမှာမလုံနိုင်ဘူးဒီကိစ္စဟာမဖြစ်နိုင်ဘူးဆိုတာထက်နော်ဖြစ်အောင်ဘလို့တွေးမလဲဆိုတဲ့အတွေးလိုနေတာပဲဖြစ်တတ်တယ်ဒါကြောင့်ဒါခက်လိမ့်မယ်မလုံနိုင်ဘူးဖြစ်နိုင်မှာတော့မဟုတ်ဘူးဆိုတဲ့နော်အတွေးအစားလုံရင်ဖြစ်မယ်ဆိုတဲ့ယုံကြည်မှုမျိုးအဲ့ဒီယုံကြည်မှုရဲ့အနောက်မှာအတွေးရလိုက်တယ်မယုံကြည်ရင် creative အတွေးရမလိုက်ဘူးမယုံကြည်ရင်အဲ့ဒီအတွေးရမလိုက်လားဖြစ်အောင်လုပ်မယ်လို့ယုံကြည်လားအဲ့ဒီအတွေးရလိုက်လားနော်တခါတလေမှာဓာကြီးကိုကိုဖြစ်အောင်လုပ်မယ်ဒါပေမဲ့ဘလို့လုပ်ရမှန်းမသိဘူးရအောင်လုပ်မယ်လို့ယုံကြည်ပြီးတော့တွေးရင်လေအကြံကောင်းရံကောင်းနေကိုယ့်စီကိုရောက်လား idea ကောင်းနေရောက်လားအဲ့တော့ကိုက creative အတွေးကိုလိုချင်တယ်ဆိုလို့ရှိရင်မလုပ်ရမလဲဆိုတော့တခြားသူတွေရဲ့creative idea တွေဖန်တီးတီထွင်ထားတဲ့ခုနလိုတာတကားတွေကုန်ပစ္စည်းတွေကြော်ညာစာသားတွေเนาะနီလန်တွေကိုအမြဲတမ်းလေ့လာနေပါเนาะအမြဲတမ်းလေ့လာနေသဘောကျတယ်တချို့အဲ့လို creative အတွေးလေးတွေရှိပြီဆိုကျွန်တော်ဆို save ထားတယ်မှတ်ထားတယ်ဟောတော်တော် idea ကောင်းတာပဲတော်တော်တွေးတတ်တာပဲတော်တော်တွေးတတ်တာဘာမှမဟုတ်တဲ့ဟာလေးတွေလဲအဲ့တော့ကိုယ်ကဘာလုပ်ရမလဲဆိုတော့အတိမတ်ပြုတ်ပေးရအတိမတ်ပြုတ် creative idea လေးတွေနဲ့ဖန်တီးထားသောအရာလေးတွေတွေ့ရင်အတိမတ်ပြုတ်ပေးရအတိမတ်ပြုတ်ရင်အတိမတ်ပြုတ်ရင်အတိမတ်ပြုတ်ရင်เนาะဒါကိုလက်ခံယူတာကိုဆိုရင်ဘလို့လုပ်မလဲဘလို့တွေးမလဲဆိုတာလေးကိုတွေးကြည့်ရကိုမှာအကျံကောင်းညံကောင်း idea ကောင်းရှိပြီဆိုလို့ရှင်ထွက်လာခဲ့ရင်စာအုပ်မှာရေးမှတ်ထားတဲ့အကျင့်လောက်ဒီလိုလောက်ပါများလာရင်ကိုက creative idea ကောင်းလာလိမ့်မယ်เนาะ creative idea ကောင်းလာလိမ့်ရမယ်နော်အဲ့ဒီလိုမျိုးဖြစ်ပါတယ်အဲ့တော့ဒီနေ့အဓိကမှာကျင်တာကတော့เนาะဟိုတီထွင်ဖန်တီးမှုအတွေးဆိုတာဒီစက်ပစ္စည်းတွေเนาะဒုံပြန်ကြီးတွေရဟတ်ရင်ကြီးတွေ
เนาะคอมพิวเตอร์ดิโทรโฟนนี่นอกซ้องบ่กาดิเนาะแล่เสร็จดิดาดิโกเลุ่นไหนมาตีทรินพันธุ์ดิดาบ่หุบบ่โลยูยูปอมแมนี่สินบวชเด้มาแลเนาะซีบวชยีดิมาอลุขวนดิมาลุมุสัสสันยีดิมาดาดิแลอะหมายีดิโลบาเดเนาะอะไรမျိုးလေးဖြစ်အောင်လုပ်ပါလို့မှာကြင်ပါเนาะဖြစ်အောင်လုပ်မယ်လို့စဉ်းစားပြီးလုပ်ရင်မဖြစ်နိုင်တာမရှိဘူးဟုတ်တယ်အဲ့ဒါကအရေးကြီးเนาะဖြစ်အောင်လုပ်မယ်လို့စဉ်းစားပြီးတော့လုပ်ရင်မဖြစ်နိုင်တာဆိုတာမရှိလားဘလို့လုပ်မလဲလို့တွင်းတွင်းနဲ့အဲ့ဒီ creative idea တွေကထွက်လာ creative idea တွေကထွက်လာရမယ်เนาะအဲ့ဒါကိုကိုယ်နဲ့တတ်ဆိုင်တဲ့အလုပ်တွေကိုယ်နဲ့သက်ဆိုင်တဲ့ဟာနဲ့ပတ်သက်ပြီးတော့အဲ့ဒီ creative idea လေးတွေစဉ်းစားကြည့်ကြည့်ခက်ခဲနေတဲ့အလုပ်ကိုလွယ်ကူအောင်မလုပ်လို့မလဲဒါလည်း creative ပဲခက်နေတဲ့အရာလွယ်အောင်မလုပ်လို့ပတ်စံရှားခက်တဲ့ပတ်စံရှားလွယ်အောင်မလုပ်လို့အဲ့ creative idea တွေဖြစ်ဒီလိုမျိုးတွေနော်ဟုတ်ပြီနော်ကျေးဇူးတင်ပါတယ်နော်အရန်ကောင်းမှန်ကန်တဲ့အတွေ့အကြုံအဲ့တော့စနေရီတီပေါ့เนาะ line လေးကလည်းကြားလိုက်ပြန်တက်လာလိုက်မကောင်းတဲ့ကြားတဲ့ကဆန့်ငင်ဆန့်ငင်နဲ့နားထောင်ပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်เนาะကျွန်တော်တို့ပြန်တွေးကြည့်ကြည့်ပါကဘာကြီးမှာဖွံ့ဖြိုးတိုးတက်မှုအရာအားလုံးဘယ်ရလာသလဲဆိုတော့အဲ့ဒီတီထွင်ဖန်တီးမှုအတွေးရနေလာပါတယ်တီထွင်ဖန်တီးမှုအတွေး create လုပ်တဲ့အတွေးเนาะစမ်းသစ်တဲ့အတွေးတွေကြောင့်အခုကျွန်တော်တို့တွေဖုန်းပေါ်မှာဓာတ်ရိုက်ကြည့်ပြီးတော့စကားပြောလို့ရတယ်စာလေးတွေပို့လိုက်ရင်ကျွန်တော်ချက်ချင်းမြင်ရတယ်စက္ကန့်မချာကျွန်တော်အခုဒီအခန်းလေးရနေပြောနေတဲ့အသံကိုစင်ကာပူကလည်းကြားရတယ်ထိုင်းကလည်းကြားရတယ်ကိုအခုနေတဲ့နေရနေလည်းကြားရတယ်အိမ်ကနေလည်းကြားရတယ်ဟုတ်လားမဟုတ်လားဒါကဘာလဲဆိုတော့ creative လုပ်ခဲ့တဲ့လူတွေကြောင့်အခုလိုမျိုးလွယ်လွယ်ကူကူတွေဖြစ်နေတီထွင်ဖန်တီးမှုသာမရှိရင်ကြောက်ခက်ကြီးမှပဲရက်နေလေကြောက်ခက်မှာတော့မှတီထွင်ဖန်တီးမှုအတွေးတွေကဆလာခဲ့ကြတာကြောက်တွေနဲ့ကြောက်သားတွေကြောက်ဆောင်တွေနဲ့လက်နက်တွေတီထွင်ကြတယ်မီးကိုရှာဖွေတွေ့ရှိတယ်เนาะချက်နီးပြုံနီးတွေကိုတီထွင်ကြတယ်အမဲတွေလိုက်ကြတယ်ဟုတ်ပြီเนาะအဝတ်အထည်တွေကိုဖန်တီးကြတယ်နေထိုင်စရာဂူအဆောက်အုံတွေကိုဖန်တီးကြတယ်တီထွင်ဖန်တီးမှုမရှိရင်ကြောက်ခက်ကနေတက်လာမှာတော့မဟုတ်ဘူးကြောက်ခက်မှာတော့မှကြောက်ခက်လူသားတွေတော့မှပါလေရှိလေတီထွင်ဖန်တီးမှုရှိတယ်စာတွေတီထွင်ရတယ်အစားအသောက်ရှာဖွေတာတွေတီထွင်ရတယ်လက်နက်တွေလှုပ်ရတယ်ဖန်တီးရတယ်ရန်သူတွေလာရင်တာရဲတလေးဆန်ကြီးတွေလာရင်ဘလို့ကာကွယ်ရမလဲဆိုတဲ့နီလန်းတွေတားကောင်တွေဘလို့ဖမ်းရမလဲဆိုတဲ့ဖန်တီးမှုတွေတွေးကြည့်ကြည့်ဆိုတော့အရာအားလုံးဘယ်ရလာလဲ creativity ဖန်တီးမှုအတွေးရနေလာပါမန်တိုင်းတွေးနေလို့တော့ဘာမှဖြစ်မှာမဟုတ်ဘူးဒါကြောင့်ဖွံ့ဖြိုးတိုးတက်ခြင်းမှာမရှိမဖြစ်လိုအပ်သောအရာဟာတီထွင်ဖန်တီးနိုင်မှုအတွေးပဲဖုန်းကလည်းတီထွင်ဖန်တီးမှုအတွေးရလာအခုကျွန်တော်ပြောတဲ့မိုက်ခရိုဖုန်းတွေကလည်းတီထွင်ဖန်တီးမှုကနေလာအကုန်ပဲကွန်ပျူတာ laptop internet wifi เนาะလျှက်စအစုံအစုံတီထွင်ဖန်တီးမှုကနေလာဟုတ်ပြီเนาะဒါကြောင့်အဲ့ဒီအတွေးဉာဏ်ကိုအထင်မသေးပါနဲ့အလေးထားတန်ဖိုးထားပြီးကိုယ်မှရှိအောင်မွေးမြူပါအဲ့ဒါရှိရင်အရာအလုံးဖွံ့ဖြိုးတိုးတက်အောင်လုပ်လို့ရနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်လို့ရမိမိမိသားစုပြောင်းလဲတိုးတက်အောင်လုပ်လို့ရကိုယ်ဘဝဖွံ့ဖြိုးတိုးတက်ပြောင်းလဲအောင်လုပ်လို့ရဝင်ငွေမြောင်များစွာရှာဖွေလို့ရအလုပ်တွေလွယ်လွယ်ကူကူနဲ့လောက်ကိုင်းနိုင်တဲ့နည်းလမ်းတွေကိုတွေ့ရှိလာနိုင်တယ်နော်အဲ့လိုဖြစ်ပါတယ်တစ်ခါတစ်ခါကိုတိကျင်စိတ်ပြင်းပြရင်အိမ်မက်ထဲမှာဘယ်လိုလုပ်အောင်လဲဆိုတဲ့အဖြေတွေရတယ်နော်ဒါတွေကလည်းဖြစ်တတ်ပါလေเนาะမမီရဲ့စိတ်တို့အုံနောက်တို့အတွေးတို့ဆိုအမြဲတမ်းစမ်းကြဲတော့အရာတွေဖြစ်ပါလေဒါကြောင့်ဖန်တီးမှုအတွေးတွေကို